မင်္ဂလာပါရှင်။ဩဂုတ်လ22ရက်နေ့မြစီမာနျူးစာဝါမြစီမာသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမရွှေနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ခွင့်ပြုချက်မရှိဘဲနိုင်ငံခြားငွေလက်ဝယ်ကိုင်းဆောင်ပါကအရေးယူမယ်လို့စစ်ကောင်စီဗဟိုပန်ပြောတဲ့သတင်း။မြောက်ရီကော့ဂရိတ်အာရှလက်မအင်းစီကားနဲ့ဆိုင်ကယ်တွေကိုအချိန်ပိုင်းသွာလာခွင့်ပြန်ပြုတဲ့သတင်း။ပလောချေဆိုင်ခလာရ215ကနေလက်နက်ကြီးပစ်ခတ်မှုကြောင့်အသက်80ကျော်အမျိုးသမီးကြီးသေဆုံးပြီး3ဦးဒဏ်ရာရတဲ့သတင်းနဲ့ငတိုင်းကြောင်မြို့မှာ PDF 2ဦးဖမ်းမိထားရလို့စစ်ကောင်စီသတင်းလွှင့်ပြီးဒေသခံတချို့ကိုလိုက်ဖမ်းနေတဲ့သတင်းပါဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ခွင့်ပြုချက်လိုင်းစင်မရှိဘဲနိုင်ငံခြားငွေတွေလက်ဝယ်ကင်ဆောင်ထားတာကိုတွေ့ရှိပါကနိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဥပဒေအရအရေးယူမှာဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံဗဟိုပန်ကဒီကနေ့ဩဂုတ်လ21ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ဘူဘန်က2014ခုနှစ်အတွင်းကထုတ်ပြန်ခဲ့တဲ့နိုင်ငံခြားသုံးငွေစီမံခန့်ခွဲမှုစီမံအပိုင်းဆောင်ကမှပြည်ရင်းမှနေထိုင်သူတူဟာတရားဝင်နည်းလမ်းနဲ့ရရှိထားတဲ့အမေရိကန်ဒေါ်လာ1000အထိဒါမှမဟုတ် 1000 ထက်မပိုတဲ့နိုင်ငံခြားငွေတွေကိုလက်ခံရရှိတဲ့နေ့ကနေ6လအတွင်းကိုင်းဆောင်ခွင့်ရှိတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်6လကျော်တဲ့အထိအသုံးမပြုဘဲရှိနေတဲ့နိုင်ငံခြားငွေတွေကိုနိုင်ငံခြားသုံးငွေလုပ်ငန်းလုပ်ကင်ခွင့်လိုင်စင်ရသူတွေစီမှာဈေးကွက်ပေါက်ဈေးနဲ့ရောင်းချလဲလှယ်ခြင်းဒါမှမဟုတ်ဘဏ်စည်ရင်းကိုထည့်သွင်းတာမျိုးတွေဆောင်ရွက်ရမှာဖြစ်တယ်လို့လည်းပါရှိပါရယ်။ဒါအပြင်နိုင်ငံခြားသုံးငွေရောင်းဝယ်မှုလုပ်ငန်းတွေကိုနိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားခွင့်လိုင်စင်ရရှိမှသာဆောင်ရွက်ခွင့်ရှိပြီးလိုင်စင်ရရှိသူတွေအနေနဲ့လည်းနိုင်ငံခြားငွေသားနဲ့ခရီးသွားချက်လက်မှတ်တွေကိုသာရောင်းဝယ်ခွင့်ရှိတယ်လို့ဆိုထားပါရယ်။စစ်ကောင်စီကရည်ညွှန်းထားတဲ့နိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဥပဒေမှာလိုင်စင်မရှိဘဲနိုင်ငံခြားသုံးငွေလုပ်ငန်းလုပ်ကိုင်မှာက3နှစ်ထပ်မပိုတဲ့ထောင်ဒဏ်ဖြစ်စေငွေဒဏ်ဖြစ်စေဒဏ်ရလုံးဖြစ်စေချမှတ်ရမယ့်အပြင်သက်သေခံပစ္စည်းတွေကိုလည်းပြည်သူ့ဖန်တာအဖြစ်သိမ်းဆည်းရမှာဖြစ်ကြောင်းပြဋ္ဌာန်းထားပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီအနေနဲ့နိုင်ငံခြားငွေတွေဝယ်ယူရောင်းချလဲလှယ်ခွင့်လိုင်စင်ရကုမ္ပဏီတွေကိုလည်းအမိန့်နဲ့ညွှန်ကြားချက်လိုက်နာမှုမရှိလို့ဆိုကလိုင်စင်ရုပ်သိမ်းတာတွေလုပ်နေပြီးပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့ကလည်းကုမ္ပဏီ73ခုကိုလိုင်စင်ရုပ်သိမ်းခဲ့ပါသေးတယ်။ဆန္ဒသိမ်းပြီးနောက်မြန်မာကျပ်ငွေတန်ဖိုးဇက်တိုက်ကျဆင်းလာနေပြီးဒီကနေ့မှလည်းအမေရိကန်ဒေါ်လာကိုကျပ်3800ကျော်ပေါက်ဈေးရှိနေတယ်လို့သိရပါတယ်ရှင်။မိုးဆက်မပြတ်ရွာသွန်းပြီးနောက်တောင်ကြီးတိုက်စားတာကြောင့်ပြိုကျသွားတဲ့မြောက်ရီကော့ဂရိတ်အာရှလမ်းပိုင်းကိုပြန်လည်ပြုပြင်နေရမှာပြီးလူနေပါရှိပြီးဖြစ်နေတာကြောင့်လက်ရှိမှာအချိန်မိုင်းသွားလာခွင့်ပြုထားကြောင်းဒေသခံတွေစီကသိရပါတယ်။အစီကားနဲ့ဆိုင်ကယ်တွေကိုသာခွင့်ပြုထားတာဖြစ်ပြီးကုန်တင်ကားတွေဖြတ်တန်းသွားလာခွင့်မပြုဘူးလို့လည်းဆိုပါရယ်။လမ်းပြုပြင်နေတဲ့လုပ်ငန်းခွင့်ရပ်နားထားချိန်နနက်9နာရီတစ်ချိန်၊မိုးတက်12နာရီတစ်ချိန်၊ညနေ9နာရီတစ်ချိန်အချိန်မိုင်းသွားလာခွင့်ပြုထားတာပဲဖြစ်ပါရယ်။မိုးရွာသွန်းမှုနဲ့တောင်ကျရေတိုက်စားမှုတို့ကြောင့်ဩဂုတ်လ6ရက်နေ့ကစတင်ကမြောက်ရီကော့ဂရိတ်အာရှလမ်းမကြီးပေါ်မှာတောင်ပြုမှုလမ်းပြုံမှုတွေဖြစ်ပွားခဲ့တာပါ။ဒါကြောင့်ရင်ငယ်ရီဟာမြောက်ရီကော့ဂရိတ်လမ်းဟောင်းမှာဩဂုတ်လ14ရက်နေ့ကစပြီးအတက်တရက်အစင်းတရက်စီသွားလာခွင့်ပြုထားပဲဖြစ်ပါတယ်။လမ်းအောင်ကိုသွားလာအသုံးပြုရမှာအချိန်ကြာမြင့်စွာစောင့်ဆိုင်ပြီးသွားလာရတာနဲ့နယ်မြေလုံခြုံရေးခြေနေတွေလည်းရှိတာကြောင့်လက်ရှိမှာအချိန်မိုင်းသွားလာခွင့်ပြုထားတဲ့လမ်းတစ်မှာမနေ့ကစတင်ကအင်းစီကားတချို့နဲ့ဆိုင်ကယ်တချို့သွားလာနေပြီဖြစ်တယ်လို့သိရပါတယ်။ထိုင်းနယ်စပ်မှာရှိတဲ့မြောက်ရီကော့ဂရိတ်အာရှလမ်းပိုင်းပြိုကျမှုကြောင့်ကုန်တင်ကားတွေပိတ်မိကကုန်သွယ်မှုနှောင့်နှေးခဲ့ရပြီးပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေကိုအခြားနယ်စပ်ဂိတ်တွေကတဆင့်ပြောင်းလဲတင်သွင်းခွင့်ပေးသွားမယ်လို့ကုန်သွယ်ရေးဦးစီးဌာနမြောက်တွေကဩဂုတ်လ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ရှင်။တနင်္လာနေ့တိုင်းပလောမြွနယ်လက်ကူးကြီးရွာမှာစစ်ကောင်စီလောက်ခံခလာရ215က120မမလက်နက်ကြီးနဲ့အကြောင်းမဲ့ပစ်ခတ်ခဲ့တာကြောင့်တပ်ကြီးပိုင်းမျိုးသမီးတို့ပွဲချင်းပြီးတေဆုံက3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ပလောမြွနယ်လက်ကူကြီးရွာမှာဩဂုတ်လ19ရက်နေ့ညနေ3နာရီခွဲလောက်ကျောင်းလွတ်ချိန်အပြည့်ဆဲမိတဲ့အကြာမှာစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားနေတာမရှိဘဲအကြောင်းမဲ့ပစ်ခတ်လိုက်တာကြောင့်ထိခိုက်သေးဆုံးခဲ့ရတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။ကလေးတွေကျောင်းကပြန်ပြီးလူရှင်းတဲ့အချိန်မှာပစ်တာဖြစ်ကလက်နက်ကြီးနှလုံးပစ်ရမှာပထမတလုံးကဘာမှမဖြစ်ခဲ့ဘဲဒုတိယတလုံးကနေအိမ်ပေါ်မှာကြာကလူတွေကိုထိပြီးသေဆုံးဒဏ်ရာရတာဖြစ်တယ်လို့လက်ကူကြီးရွာကမြို့သားတဦးကပြောပါရယ်။စကောင်စီတက်က120မမလက်နက်ကြီးနဲ့ပြစ်ခတ်မှုကြောင့်အသက်86နှစ်အရွယ်ရှိဒေါက်တန်းကြည်ရဲ့နေအတွင်ကိုကြားရောက်ပောက်ကွဲပြီး11ထိမှငါသိဆုံးခဲ့တာလို့ဆိုပါရယ်စကောင်စီတက်ရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်နေအိမ်၅လုံးထပ်မင်းထိခိုက်ပျက်စီးခဲ့တယ်လို့လည်းသိရပါရယ်အခုလိုစကောင်စီတက်ကတိုက်ပွဲဖြစ်ပွားနေတာမရှိဘဲမကြာခဏလက်နက်ကြီးတွေနဲ့ပြစ်ခတ်နေတာကြောင့်ဒေသခံတွေကစိုးရိမ်ထိတ်လန့်နေပြီးတချို့မှာထွက်ပြေးတိမ်းရှောင်နေကြတယ်လို့လည်းသိရပါရယ်
တနင်္လာရနေ့မှာစစ်ကောင်စီကတနင်္လာမြို့နယ်နဲ့ပလောမြို့နယ်တို့ကိုစစ်အုပ်ချုပ်ရေးကြီးညာထားပြီးဒေသကာကွယ်ရေးတပ်ဖွဲ့တွေနဲ့မကြာခဏတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်ရှင်။အာဆီယံအလဲကျဥက္ကဋ္ဌသက်တမ်းမကုံငယ်မြမအရေးဖြစ်ရှိမှုအင်ဒိုနီးရှားကို APHR တိုက်တွန်းလိုက်တဲ့သတင်းနဲ့ဆက်ချင်ပါတယ်။ဒီသတင်းကြောင့်ရပြည်ဆောင်ကိုတော့မြစီမာရဲ့ဝိုင်းတော်သားကိုရဲရင်ကပေးပို့တင်ဆက်ထားပါတယ်ရှင်။အာဆီယံအလဲကျဥက္ကဋ္ဌသက်တမ်းမကုံငယ်မြမအရေးကိုဖြည့်ရှင်းဖို့အင်ဒိုနီးရှားကိုအာဆီယံလွှတ်တော်အမတ်များအဖွဲ့ APHR ကတိုက်တွန်းပြောဆိုလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံဟာအာဆီယံအလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူဖို့ကြံနေတဲ့အချိန်ကိုမြန်မာပြည်ဒီမိုကရေစီရေးအတွက်ထိရောက်အောင်လှုပ်ဆောင်ဖို့လူ့ခွင့်ရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအဖွဲ့ APHR ကတိုက်တွန်းလိုက်တာပါ။အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကလွှတ်တော်မှာပြောကြားခဲ့တဲ့မိန့်ခွန်းမှာအင်ဒိုနီးရှားနိုင်ငံအနေနဲ့အာဆီယံအလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့တဲ့ကာလအတွင်းလူ့ခွင့်ရေးလူသားဆန်မှုနဲ့တန်းတူညီမျှမှုတွေကိုဒီဇိုင်းမမတ်ထိမ့်သိမ့်ကာကွယ်ခဲ့တဲ့အကြောင်းနဲ့ဒါကြောင့်လဲနိုင်ငံတကာရဲ့ယုံကြည်မှုကိုပုံမရရှိခဲ့တဲ့အကြောင်းပြောဆိုသွားပါတယ်။အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုရဲ့လွှတ်တော်အတွင်မိကွန်းပြောကြားခဲ့အပြီးမှာအာဆီယံလွှတ်တော်အမတ်များအဖွဲ့ APHR ကဩဂုတ်လ18ရက်နေ့မှာအခုလိုတိုက်တွန်းပြောဆိုခဲ့တာဖြစ်ပါတယ်။အာဆီယံအလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်နေတဲ့အချိန်မှာမြန်မာအရေးနဲ့ပတ်သက်ပြီးအောင်မြင်မှုမရခဲ့တဲ့အကြောင်းABHR ဘုတ်အဖွဲ့ဝင်မလေးရှားလွှတ်တော်အမတ်ဝမ်ချန်းကပြောဆိုခဲ့တယ်လို့သိရပါတယ်။အာဆီယံရဲ့ဘုံသဘောတူညီချက်5ရက်ကိုအကောင့်ထည့်ဖော်ဖို့အတွက် NUG နဲ့စစ်ကောင်စီနှစ်ဖက်လုံးတွဲဆုံဆွေးနွေးမှုပေါင်း9လအတွင်းအကြိမ်130ရှိခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးကပြောဆိုထားပါတယ်။ဒါပေမဲ့လည်းဒီတွဲဆုံမှုဟာထင်သာမြင်သာမှုမရှိသလိုမြန်မာစစ်ကောင်စီဘက်ကကျူးလွန်နေတဲ့စိုးရွားတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဟန်တားနိုင်ခြင်းမရှိတဲ့အကြောင်းABHR ပါလီမန်အမတ်တွေကဝေဖန်ကြပါတယ်။မြန်မာအပေါ်ခိုင်မာပြတ်သားတဲ့အရေးယူမှုတွေမလုံနိုင်ခြင်းကြောင့်စစ်ကောင်စီရဲ့မိဖက်နိုင်ငံတွေကမြန်မာအရေးမှာအာဆီယံရဲ့အခန်းကဏ္ဍကိုမိမ့်မိန်အောင်လှုပ်ဆောင်ဖို့ဖြစ်နေတယ်ဆိုပြီးမကြသေးခင်ကထိုင်းနိုင်ငံကသူ့သဘောနဲ့သူဂျားဝင်ဆောင်ရွက်ခဲ့တဲ့ကိစ္စကိုဥပမာပေးပြီးလူခွင့်ရေးဆန်ရာအာဆီယံလွှတ်တော်အမတ်များအဖွဲ့ APHR ကကြေညာချက်ထုတ်ပြန်ဝေဖန်ထားပါတယ်။မြန်မာနိုင်ငံအတွင်းကမတည်ငြိမ်သေးတဲ့အခြေအနေနဲ့ကြိုတင်ပြင်ဆင်စရာတွေလိုအပ်နေသေးတယ်လို့2026ခုနှစ်အာဆီယံဥက္ကဋ္ဌတာဝန်ယူမဲ့အစီအစဉ်ကိုတနှစ်ရွှေ့ဆိုင်းလိုက်တယ်လို့တတမန်သတင်းရင်းမြစ်တွေကိုကိုးကားပြီးထိုင်းအခြေစိုက် PBS သတင်းဌာနကဩဂုတ်လ15ရက်နေ့မှာဖော်ပြခဲ့ပါတယ်။ဒါ့အပြင်အာဆီယံအလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့အင်ဒိုနီးရှားနိုင်ငံအနေနဲ့မြန်မာအကြက်တဲကိုဖြည့်ရှင်းမှုအတွက်အချိန်မြင့်ကြိုးပမ်းနေတယ်လို့လည်းပြောဆိုထားတာဖြစ်ပါတယ်။အာရီတိုင်းရေကြည်မြို့ငတိုင်းချောင်းမြို့မှာ PDF တပ်ဖွဲ့ဝင်2ဦးကိုလက်နက်ခဲယံတချို့နဲ့အတူဖမ်းမိထားတယ်လို့ဆိုကောင်းစစ်ကောင်စီကတရင်လွှင့်ပြီးမြို့ကန်တချို့ကိုလိုက်ဖမ်းနေတယ်လို့သိရပါဗျ။ငတိုင်းချောင်းမြို့ပေါ်ကတဲခိုကန်တခုကို August 19ရက်နေ့မနက်မှာစစ်ကောင်စီတပ်ကဝင်ရောက်စစ်ဆေးပြီးတဲခိုနေတဲ့အမျိုးသား2ဦးကိုဖမ်းဆီးသွားတာလို့သိရပါဗျ။မြို့သား2ဦးစီကနေလက်နက်ခဲယံတချို့ကိုတွေ့ရှိကြောင်းစစ်ကောင်စီကတရင်လွှင့်ထားပြီး PDF တပ်ဖွဲ့ဝင်တွေဖြစ်တယ်လို့ဆိုကစစ်ဆီးနေတယ်လို့မြို့ကန်တို့ကပြောပါဗျ။ဖန်စစ်ခါသူနှုတ်ဦးမှာရန်ကုန်တိုင်းမှာနေတဲ့အသက်28နှစ်အရွယ်အမျိုးသားတဦး AR တိုင်းကအသက်30ကျော်အရွယ်အမျိုးသားတဦးဖြစ်ပြီးသူတို့နဲ့ဆက်ဆက်တယ်လို့ဆိုကရေကြီးမြို့နယ်အတွင်းကလူ9ဦးကိုလည်းစစ်ကောင်စီကထပ်မံဖမ်းဆီးထားကြောင်းသတင်းရရှိပါရယ်လူငယ်2ဦးနဲ့တက်ကြီးပိုင်းအမျိုးသား2ဦးအမျိုးသမီး2ဦးစုစုပေါင်း9ဦးကိုစစ်ကောင်စီကထပ်မံဖမ်းဆီးထားတာပဲဖြစ်ပါရယ်လက်ရှိမှာတော့9ဦးစလုံးကိုရေကြီးမြို့နယ်ရဲစခန်းမှာဖမ်းဆီးထားပြီးတော့တိုင်းနယ်စစ်ဆေးမှုတွေပြုလုပ်နေတယ်လို့ရဲတပ်ဖွဲ့နဲ့နှိစက်သူရဲ့ပြောပြချက်ရသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒေသခံတော်လှန်ရေးအင်အားစုတွေကိုဆက်သွယ်မေးမြန်းရမှာတော့သူတို့အနေနဲ့အသေးစိတ်စုံစမ်းနေဆဲဖြစ်တယ်လို့ပြောပါတယ်ရှင်။ဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးထားပဲဖြစ်ပါတယ်။ပါကစ္စတန်မှာဘတ်စကားတိုက်မှုအတွင်းလူ18ဦးမိလောင်သေဆုံးတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။ပါကစ္စတန်အရှေ့ပိုင်းမှာဒီဇယ်စီးတင်ဆောင်လာတဲ့ကားနဲ့ဘတ်ကားတစ်စီးတို့ဩဂတ်စ်လ20ရက်တနင်္ဂနွေနေ့မနက်လင်းအားကြီးအချိန်ကတိုက်မိခဲ့ရာအနည်းဆုံးလူ18ဦးမေးလောင်သေဆုံးခဲ့ကြောင်းတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ပန်ကျက်ပြည်နယ်အရှေ့ပိုင်းပင်ဒီဘတ်ရှန်မြို့အနီးမှာမနက်4နာရီခွဲကအခုလိုမတော်တဆမှုဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။5မိနစ်အတွင်းမှာပဲဘတ်ကားတစ်စီးလုံးမေးလောင်ကျွမ်းခဲ့ပါတယ်။လူ18ဦးအရှင်လက်လက်မီးလောင်တိတ်ဆုံးခဲ့ပြီးဒဏ်ရာရရှိသူ16ဦးအနက်4ဦးကလည်းစိုးရင်ရတဲ့အခြေအနေမှာရှိနေပါတယ်လို့အကြီးတန်းရဲအရာရှိ Farhat Ahmed ကပြောပါရယ်။ဘတ်ကားမောင်းသူအိတ်ငိုက်သွားပုံရတယ်လို့သူကဆက်ပြောပါရယ်။
Suzuki Nafwen Benga ha diesel ne desi pebari ten sound lage ra phit par de Pakistan ma khano khane awe pye lan rue po yoe de bekin ye asiman rue ne ma sin ma chin maung ne mu rue chaung su ywa de yin an ye rue ma ja khana phit paw le shi par de ဘာသာရေးတိကယုံတွင်ခရစ်ယာန်နေ88လုံးနဲ့ဖျားကြောင်း19ကြောင်းပျက်စီးခဲ့ကြောင်းပါကစ္စတန်ရဲတပ်ဖွဲ့ပြောတဲ့သတင်းနဲ့ဆက်ပါမယ်။ပါကစ္စတန်မှာဒီသတင်းပတ်အတွင်းဒေါသထွက်နေတဲ့မွတ်စလင်လူအုပ်ရဲ့တောင်းကျမ်းဖျက်ဆီးမှုကြောင့်ခရစ်ယာန်ဘာသာဝင်တွေရဲ့နေအိမ်80ကျော်နဲ့ဖျား89ကြောင်း19ကြောင်းဖျက်ဆီးခံခဲ့ရကြောင်းပါကစ္စတန်ထိပ်တန်းရဲအရာရှိတို့ကဩဂတ်လ18ရက်တောက်ကြနေ့ကပြောကြားခဲ့ပါတယ်။ပန်ကျက်ပြည်နယ်ဂျာရန်ဝါလာမြို့ရှိရပ်ကွက်တစ်ခုမှာဒေါသထွက်နေတဲ့မွတ်စလင်လူအုပ်ကြီးရဲ့တောင်းကျမ်းမှုကြောင့်ပေါ်ရူနေကယာနဲ့ချီတဲ့ခရစ်ယာန်လူနည်းစုတွေနေအိမ်တွေကထွက်ပြေးခဲ့ရပါတယ်။ပေါ်ပေါက်လာတဲ့အဖြစ်အပျက်တွေကကြေကွဲစေရပါပဲ။ဒီလိုအကြမ်းဖက်မှုမျိုးကဘယ်လိုမှတရားမျှတမှုမရနိုင်ပါဘူးလို့ပန်ကျက်ရဲတပ်ဖွဲ့အကြီးအကဲဥစမန်အန်ဝါကပြောပါတယ်။ကိုရန်ကျမ်းကိုစော်ကားခဲ့တယ်လို့ဆွဆွဲခံရတဲ့ခရစ်ယာန်ညူကိုနှစ်ဦးကိုနှိမ့်ဆက်ညှဉ်းပန်းမှုဆွဆွဲချက်တွေမဖြစ်စေဖို့အတွက်ကိုတိုင်ကိုကြစစ်ဆေးမေးမြန်းနေတယ်လို့သူကဆက်ပြောပါတယ်ခရစ်ယာန်ရက်ကွက်အတွင်းနေအိမ်89လုံးပျက်စီးခဲ့ပြီးဖျားကြောင်း19ကြောင်းပျက်စီးခဲ့ရတဲ့လမ်းမတွေပေါ်ကတောင်းကျမ်းမှုတွေနဲ့ဆက်နွယ်နေတဲ့လူ128ဦးကိုဖမ်းဆီးထားကြောင်းရဲတပ်ဖွဲ့ကပြောပါတယ်မြစီမာညူစာဝါမြစီမာသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်